ပြီအားလုံးတောင်းပါပါတယ်နောက်ကပတ်တော်ဖတ်ရအောင်တမန်တော်ဝတ္ထုအခန်းကြီး3အငယ်1ကနေ6အထိထိုအခါပထနာသူတပါတို့သည်ထမ်းလျက်လာကြ၏ဗိမာန်တော်သို့ဝင်တော်သူတို့မှစွန့်ကြဲခြင်းကိုခံစေခြင်းကတင့်တယ်အမေရှိသောတကားနာမှာထိုသူကိုထားလျက်ရှိ၏သူတို့နှင့်ယောဟန်တို့သည်ဗိမာန်တော်သို့ဝင်မဲ့လာကြသည်ကိုထိုသူသည်မြင်လျင်စွန့်ကြဲပါဟုတောင်းလေ၏ထိုအခါပေတရုနှင့်ယောဟန်တို့သည်ထိုသူကိုစစ်ကြည့်ရှု၍ငါတို့အားမျှော်ကြည့်တော်ဟုဆိုလျင်ထိုသူသည်တဆုံတစ်ခုကိုရမယ်ဟုစိတ်ထင်နဲ့တမန်တော်တို့ကိုမျှော်ကြည့်လျက်နေ၏ပေတရုကလည်းငါ၌ရွှေငွေမရှိရှေးဒီအရာကိုတစ်အားငါပေးမည်နာဇရက်မြို့သားယေရှုခရစ်၏နာမတော်အားဖြင့်ထ၍လမ်းတော်ဟုဆို၏ဖတ်သွားတဲ့ကျမ်းပိုက်အားဖြင့်အရောက်စီတဲ့တော်ကိုဖျားဆက်ထုတ်ကောင်းကြီးချပေးပါစေဤကျမ်းပိုက်ကိုကျွန်တော်တို့ကြည့်ခြင်းအားဖြင့်ဒီအကြောင်းအရာအားလုံးကိုကျွန်တော်တို့အားလုံးအသိပေးတာဖြစ်ပါတယ်အမိဝန်ထဲကနေခြေမစွမ်းတော်လူတယောက်ကိုလာတဲ့မိတ္တာကိုနားမယ်လို့ခံရတဲ့ကြောင့်ဘယ်တော့တခါနာတက်တယ်ဆိုတဲ့တကားမှာလူတွေကသူ့ကိုထားပြီးမှအဲ့ဒီနေရာမှာဗိမာန်တော်ကိုဆုတောင်းဖို့ရန်အတွက်နှုတ်ကပတ်တော်ကိုဆင်ခြင်ဖို့ရန်အတွက်လာတော်သူများအားလုံးစီမှာတောင်းခံလက်ရှိပါတယ်။တနည်းတော့အခါကျွန်တော်တို့သိတဲ့အတိုင်းပဲသုံးချက်သေးဆိုတော့ဆုတောင်းရတဲ့နေ့ပဲအချိန်ဖြစ်ပါတယ်။အဲ့ဒီချိန်မှာပေတရုနဲ့ယောဟန်ကဆုတောင်းဖို့ရန်ဗိမာန်တော်ကိုလာတဲ့အခါမှာသူလည်းမျော်လင့်တကြီးနဲ့တောင်းရှာပါတယ်။အဲ့လိုတောင်းတဲ့အခါမှာတမန်တော်တွေကလည်းရပ်ပြီးမှအဲ့ဒီလူကိုကောင်းကောင်းကြည့်ရတဲ့ကြည့်ရင်နဲ့ကျွန်တော်ခံစားတဲ့အရာကဘာလဲဆိုတော့ကြည့်ရင်နဲ့မေတ္တာစေတနာပို့ပြီးတက်ဝင်လာတာသူတို့ခံစားတဲ့အခါမှာအဲ့ဒီတဒေါင်းစားစီမှာငါတို့ကိုကြည့်ပါတဲ့စွန့်ကြဲခြင်းခံတဲ့တဒေါင်းစားများကလူမျက်နာကိုမကြည့်ဝမ်းမကြည့်ရဲတဲ့တောင်းခံနေတဲ့အချိန်မှာတယောက်တော့သူကငါမျက်နာကိုကြည့်ပါလို့ပြောတဲ့အခါမှာရွှေငွေစတနာငွေသူများတဲ့တာ၍များအောင်ပေးမယ်လို့ယုံကြည်မျှော်လင့်ချက်ကြီးစွာနဲ့တမန်တော်ပေတရုနဲ့ယောဟန်ကိုစီစစ်ကြည့်နေတဲ့အခါမှာသူကမန်ချက်နဲ့နန်းတော်ကမကိုက်ပါဘူးပေတရုကဘာပြောလဲဆိုတော့ငါတို့မှာရွှေငွေဆိုတာစတနာဆိုတာလုံးဝမရှိဘူးတဲ့သူမျက်နှာပြတ်ကြသွားမြရှာမယ်လို့ကျွန်တော်ယုံကြည်တယ်ဒါပေမဲ့သူဆက်ပြောတဲ့အရာကဘာလဲဆိုတော့ငါမှာဆွေငွေစတနာမရှိတော့လဲယခုချိန်မှာငါအထဲမှာရှိတဲ့နာဇရက်မြို့သားယေရှုခရစ်တော်၏နာမတော်အပြင်ထားလို့နန်းတော်လို့ဆွဲထူတဲ့အခါမှာအခြားလူရဲ့ပေးကမ်းသောအရာထက်ကြီးမားသောကောင်းချီးမင်္ဂလာခံစားပြီးမှဒီပုဂ္ဂိုလ်ဟာကျမ်းမာသွားတယ်ဆိုတာကျွန်တော်တို့တွေ့ရှိရပါတယ်။ဒီအကြောင်းအရာကိုကျွန်တော်တို့ကြည့်တဲ့အခါမှာခရစ်တော်ယေရှုဖခင်ရှိတဲ့လူတွေရဲ့အသက်တာမှာကောင်းကြီးမြတ်များစွာကိုစီးထွက်နိုင်တယ်လို့တနည်းပြောမယ်ဆိုရင်ခရစ်တော်ယေရှုရှိတော်သူများရဲ့အရေးကတကူရှိတယ်ဆိုတာဒီကျမ်းစာကိုအခြေခံပြီးမှကျွန်တော်ဝင်ငှသွားလို့ခြင်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာကျွန်တော်ခေါင်းစဉ်အနေနဲ့တက်လူတဲ့အရာကဘာလဲဆိုတော့ the shadow of life အသက်ပါတော့အရေးဒါမှမဟုတ်the shadow of power တကူပါတော့အရေးဆိုပြီးမှခေါင်းစဉ်ငယ်လေးကိုကျွန်တော်တက်လို့ချင်းဖြစ်ပါတယ်ကျွန်တော်ငယ်တော့ဘဝတော့ကဆိုလို့ရှိရင်လီတခုံကိုကျွန်တော်ကျောင်းစင်တဲ့အခါမှာလီတခုံကိုကျွန်တော်လွတ်လက်ရှိပါတယ်
နေဝန်ခံနီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဲ့ဒီအရာကိုစော့ကစားနေတဲ့အချိန်မှာကျွန်တော်အရေးကကျွန်တော်ကူထက်ပူပြီးအရန်ရှိတာကျွန်တော်တကယ်သဘောကျခဲ့မိပါတယ်အဲ့ဒါလူရဲ့အရေးဖြစ်ပါတယ်ခန္ဓာကိုယ်ထက်အရက်ကပူကြီးမားတာကျွန်တော်တို့တွေ့ရှိတဲ့အခါမှာခရိယန်ခရစ်တော်ရှိသောလူတစ်ယောက်ရဲ့အရေးကပူပြီးအဲ့ဒီအရေးလိုပူပြီးကြီးမားတာထက်ပုဂ္ဂိုလ်ထက်အရေးကပူပြီးအသက်ဝင်လာတဲ့အကြောင်းကိုကျွန်တော်ဝင်ငါသွားလို့ချင်းဖြစ်ပါတယ်ခုနကကျွန်တော်တို့ဖတ်တဲ့တမန်တော်ဝတ္ထုကိုကြည့်တဲ့အခါမှာတမန်တော်ဝတ္ထုအခန်းကြီး1ကိုကြည့်တဲ့အခါမှာယုံကြည်သူများက120လောက်ပဲရှိတယ်အထက်ခန်းမှာသူတို့ဖျားကိုကိုးကွယ်ရတဲ့ဖျားတကယ်ဂတိတော်ထားတော်ဥပ္ပဇ္ဇေယဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ကိုစောင့်နေတာကျွန်တော်တွေ့ရှိရတယ်အခန်းကြီး2ရောက်တဲ့အခါမှာ Pentecost Sunday တန်ရှင်တော်ဝိညာဉ်တော်ကိုကြွဆင်းလာတာနဲ့အမျှယုံကြည်သူဟာ3000အထိတိုးပွားလာတာကျွန်တော်တို့သိရှိရပါတယ်အခန်းကြီး3ကိုကျွန်တော်တို့ဖတ်တဲ့အခါမှာခုနကကျွန်တော်တို့ဖတ်တဲ့နမိတ်လက္ခဏာနဲ့လိုက်လာတာကျွန်တော်တို့သိရှိရပါတယ်အခန်းကြီး5အထိရောက်လာတဲ့အခါမှာတမန်တော်များအားဖြင့်ဘုရားသခင်ကနမိတ်လက္ခဏာမြောက်များစွာကိုပြုလုပ်တဲ့အတွက်ကြောင့်ပေတရုကလမ်းသွားနေတဲ့အချိန်မှာယောဂါတဲ့ဒီအလုံးလမ်းဒီနာမှာသူတို့အတီးတီးအိပ်ပြီးမှစောင့်နေတဲ့အခါမှာပေတရုကသူတို့ရှိမှကြွတော့ဖြတ်သွားတဲ့အခါမှာပေတရုရဲ့အရေးနဲ့ထိပြီးတော့သူအားလုံးအပါအဝင်ကြားမှချင်းရတာကျွန်တော်တွေ့ရှိရတယ်ကျွန်တော်အဓိကဒီနေ့ကျွန်တော်ပြောလို့တဲ့အရာကဘာလဲဆိုတော့ခရစ်တော်ရှိတဲ့လူတစ်ယောက်ရဲ့အရေးကအဲ့လိုအထိတကူပါပြီးမှမကြမ်းမမာတော့သူများကိုကြမ်းမာစေတာဖြစ်တယ်ဒါကြောင့်ဒီနေ့မှာကျွန်တော်အနေနဲ့မိခင်များနဲ့ဖြစ်သည့်အားလျော်စွာတချို့မိခင်များအနေနဲ့ကိုယ့်ရဲ့သားသမီးကိုဘာအမွေပေးရမလဲဆိုတဲ့အရာလေးနဲ့ကိုယ်မှာရှိတာဘာမှမရှိတဲ့သူစိတ်အားတိမ်ငယ်တဲ့မိခင်မိဘတချို့ရှိကောင်းရှိနိုင်ပါတယ်ရှိခဲ့ပါတယ်ဒါပေမဲ့ကျွန်တော်ဒီမိခင်များနေမှာဤကျမ်းစာအားဖြင့်မိဘများအားလုံးအထူးသဖြင့်မိခင်များနေဖြစ်တဲ့အတွက်ကြောင့်မိခင်များအားလုံးကိုခွန်အားပေးတိုက်တွန်းလိုပါတယ်တင်းမှာကိုယ့်ရဲ့သားသမီးများအတွက်အမွေဆက်ပေးရမယ်ပေးစရာရွှေငွေဦးအိမ်ပိုင်နေမီချမ်းမီမဆ၍ရွှေငွေစဒနာမရှိတော့လဲတင်းမှာခရစ်တော်ယေရှုဖခင်တဲ့အထဲမှာအရင်ဦးဆုံးပိုင်ဆိုင်ရရှိပြီဆိုရင်ကိုယ့်ရဲ့သားသမီးကိုအမွေဆက်ခံပေးဖို့ရအတွက်ထိုယေရှုခရစ်ကိုပဲကျွန်တော်တို့ဆက်လက်ပေးကမ်းကြရအောင်လို့ကျွန်တော်အနေနဲ့ခွန်အားပေးတိုက်တွန်းလိုပါတယ်ဒါကြောင့်ဒီလောကစည်းစိမ်စေတနာကိုကျွန်တော်အမွေကိုမပေးနိုင်တော့များလဲကိုယ့်ရဲ့အထဲမှာရှိတဲ့ခရစ်တော်ယေရှုဖခင်ကိုတနည်းပြောမယ်ဆိုကယ်တင်ခြင်းဆုကျေးဇူးကိုကိုယ့်ရဲ့သားသမီးများပေါ်မှာလက်ဆင့်ကမ်းဖို့ရန်ယေရှုနာမအားဖြင့်အားလုံးကိုခွန်အားပေးတိုက်တွန်းလိုခြင်းဖြစ်ပါတယ်ဆွေငွေစနာတိုက်ကားမရှိရင်လည်းအားမငယ်နဲ့တင်းမှာခရစ်တော်ယေရှုဖခင်တင်းရဲ့နှလုံးသားထဲမှာထိုယေရှုကနေရာယူတယ်ဆိုရင်တင်းဟာရှစ်မှန်တဲ့ဒုတိယမွေးခြင်းကနဲ့ခရစ်ယန်တယောက်စုဖြစ်တယ်ဆိုရင်တင်းအမွေဥစ္စာဆက်ပေးရမယ့်အရာကထိုယေရှုပဲဖြစ်ပါတယ်ယေရှုရှိတဲ့လူရဲ့အသက်ရဲ့အရေးကဘယ်လောက်အထိတန်ဖိုးကြီးတယ်လဲတကူရှိတယ်လဲအသက်ရှိတယ်လဲဆိုတာကျမ်းစာကိုကြည့်တဲ့အခါမှာမြောက်များစွာကိုကျွန်တော်သိရှိရတာဖြစ်ပါတယ်ဒါကြောင့်မိခင်တရားအနေနဲ့အလူအဆောအရာတစ်ခုကတော့born again ခရစ်ယာန်ဖြစ်ဖို့အရေးကြီးတယ်ယေရှုကိုအခုချိန်၌ဖိတ်ခေါ်ပါခ
တဲ့နှလုံးသားတဲ့အတ္တတစ်ခုလုံးကိုယေရှုကိုယ်တိုင်ကအုပ်ဆိုးဖို့ရစက်ကအနံမှုလိုအပ်ပါတယ်လို့ကျွန်တော်အနေနဲ့ပြောလို့ချင်ပါတယ်ဖယားကိုရတဲ့ဖယားကိုရှိတဲ့ပိုင်ဆိုင်ရရှိတဲ့မိခင်များ၏အရက်ပြတဲ့သူ့ရဲ့သားသမီးများကိုကြည့်တဲ့အခါမှာကျမ်းစာထဲမှာကျွန်တော်တို့သိရှိရပါတယ်သူ့တော်မခေါ်ပြချင်းမခံရတဲ့လေဝိအမျိုးသမီးတို့ပဲမတ်တန်းတင်ချင်းခံရတဲ့ထွတ်မြောက်ကျမ်းအခန်းကြီး1 နှစ်တော့ကျွန်တော်ကြည့်တဲ့အခါမှာသိရှိရပါတယ်အဲ့ဒီပုဂ္ဂိုလ်ကဘယ်သူလဲဆိုတာသူ့နာမည်လဲကျွန်တော်မသိပါဘူးကျမ်းစာထဲမှာလည်းသိမပါရှာပါဘူးဒါပေမဲ့အဲ့ဒီမိခင်ကဖယားကိုချစ်တယ်ဖယားကိုမြတ်လို့တယ်ဖယားနဲ့အတူလိုက်လျှောက်တဲ့မိခင်တရားဖြစ်တဲ့အသွေးကြောင့်သူ့ရဲ့သားမောရှေကဖယားလို့ဖြစ်သွားတယ်သူ့မှာသားတစ်ယောက်နဲ့သမီးတစ်ယောက်ရှိတယ်ဆိုတော့ကျွန်တော်အားလုံးသိပြီးသားပါအဲ့ဒီ3ယောက်စလုံးကဖယားအမှုတော်မြတ်၌ပါဝင်ခြင်းစကအချင်းဘုရားအသုံးတော်ခံတဲ့လူဖြစ်ဖို့ရန်သူ့မိခင်ရဲ့အရေးအောက်မှာသူတို့ကကြီးပြန်တော်သူများဖြစ်ကြတယ်မောရှေဂျိဘရာဟိပထမဆုံးဖြစ်တဲ့အာရွန်နော်အာရွန်လည်းအဲ့ဒီလေဝိအမျိုးသမီးရဲ့သားနော်မောရှေရဲ့အကိုဖြစ်တယ်ပြီးရင်သူ့ရဲ့မောရှေအမမီရီယမ်ဆိုရင်လည်းမီရီယမ်ဆိုရင်လည်းချင်းမကိုကိုချင်းမရင်ဦးဆောင်တော့ပုဂ္ဂိုလ်ဖြစ်တယ် prophet မှာလည်းဖြစ်တယ်ပြောချင်တာကမိခင်ရဲ့အရေးဖယားကိုချစ်တဲ့မိခင်ရဲ့အရေးမှာအရေးအောက်ကနေကြီးပြင်းတဲ့ဒီသားသမီး3ယောက်ဟာဖယားသခင်တို့ရဖြစ်သွားတာကျွန်တော်သိရှိရတယ်ဒါဒီအားလုံးကိုကျွန်တော်ပြန်ခြုံပြီးပြန်ကြည့်တဲ့အခါမှာမိခင်ရဲ့အရေးကြီးတဲ့အကြောင်းကိုကျွန်တော်ထုတ်ခံစားမိပါတယ်မိခင်ရဲ့ပြုစုခြင်းမောရှိဆိုရင်လည်းမိခင်ရဲ့ပြုစုခြင်းကိုကြာမခံရခဲ့ပါဘူးနုနဲ့ကွာလာတဲ့တပြိုင်နဲ့ဖာရောအိမ်ကိုရောက်သွားတာဖြစ်တယ်မယုံကြည်သူများနေရဘယင်အိမ်တော်ကနေသူကြီးပြန့်တဲ့ပုံကိုရောက်ပြီဒါပေမဲ့သူ့အမေရဲ့အရေးမှာတနစ်3နှစ်အသက်ရှင်လာတဲ့အတွက်ကြောင့်သူဒီဘုရားသခင်ရဲ့ဘုရားသခင်အတုံးတော်ခံတဲ့လူတပါဖြစ်သွားတာကျွန်တော်တွေ့ရှိရတယ်အဓိကကျွန်တော်ပြောချင်တဲ့အရာကသူတို့မိခင်ရဲ့အသက်တာအဲ့ဒီလေဝိအမျိုးသမီးဆိုတဲ့ပုဂ္ဂိုလ်ရဲ့အရေးအတောင်တော်အရေးတော်အောက်မှာကြီးပြန့်နေတဲ့သားသမီး3ယောက်ကထက်မြက်တဲ့ဘုရားသခင်လူများဖြစ်ကြတာကျွန်တော်သိရှိရတယ်။ဒါကြောင့်မိခင်များဘယ်အမွေများပေးနိုင်စရာမရှိတော့လဲ။သင်အထဲမှာရှိတဲ့ character ယေရှုဘုရားကိုကိုယ့်ရဲ့သားသမီးကိုလက်ဆင့်ကမ်းပြီးမှအမွေပေးဖို့ရန်မိခင်အားလုံးကိုကျွန်တော်အထူးတိုက်တွန်းခေါ်အားပေးလို့ခြင်းဖြစ်တယ်။စက်ကြည့်မယ်ဆိုရင်ဟာနာရဲ့အသက်တာကိုလည်းကြည့်ပါသူ့မှာမြုံတော့မိမဖြစ်ပြီမဲ့ဆုတောင်းပြီးမှဖယားရှင်ကသူ့ကိုသားပေးတဲ့အခါမှာသူ့ရဲ့စက္ကန့်အတိုင်းဗိမာန်တော်ကမှာထားပြီးမှ prophet Eli လက်အောက်ကနေကြည်ပြင်းတဲ့အခါမှာယေဘရဟိအကြီးမားဆုံးသောယေဘရဟိဖယားသခင်အသုံးတော်ခံတော်ယေဘရဟိဘယင်များအတေးသေးကိုပိတ်သိပ်ပြီးတော့ပုတ်ကိုဖြစ်လာတာကျွန်တော်သိရှိရပါတယ်။ဒါဒီအားလုံးကကျွန်တော်ခြုံပြီးပြန်ကြည့်တဲ့အခါမှာမိခင်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီ live ကိုကြည့်တော့ပုံပုံများမိခင်များအားလုံးကိုယေရှုနာမအဖြစ်ခေါ်အားပေးလိုပါတယ်။သင်မှာရရှိထားတဲ့ကယ်တင်ခြင်းခရစ်တော်ယေရှုဘုရား၏ချစ်ခြင်းမေတ္တာသူယေရှုရဲ့ကယ်တင်ခြင်းယုံကြည်စိတ်ချမှုကိုကိုယ့်ရဲ့သားသမီးများအပေါ်မှာအမွေဆက်ပေးဖို့ရန်ကျွန်တော်အနေနဲ့ထပ်လောင်းပြီးမှတိုက်တွန်းခေါ်အားပေးတော်မူခြင်းဖြစ်ပါတယ်။ဒါကြောင့်ကျမ်းစာကိုကျွန်တော်ထပ်ကြည့်တဲ့အခါမှာ
မကောင်းတဲ့မိန်းမဆိုပြီးရာဟပ်ဆိုတဲ့မတ်တန်းတင်ချင်းခံရတဲ့မိခင်တစ်ပါးရှိပါတယ်ယောရှုကသူ့ရဲ့တပည့်နှစ်ယောက်ကိုယေရီကိုမြို့ကြီးကိုတိမ့်ပိုက်ဖို့ရန်စပိုင်စုံထောက်နှစ်ယောက်စီလွတ်တဲ့အခါမှာယောရှုမဆာအခန်းကြီးနှစ်မှာကြည့်ပါမကောင်းတဲ့ပိဋကစာမှာဖြစ်တဲ့ရာဟပ်ကိုအဲ့ဒီမင်းကလေးကအရင်ဘဝကမကောင်းတဲ့မိန်းမနာမည်ပြက်ခဲ့တဲ့သူများယွန်တဲ့ပုံကိုတယောက်ဖြစ်တော်လဲအဲ့ဒီချိန်မှာဖယားတခင်လူနဲ့ဖယားကိုတည်င်းစကားကိုကြားတဲ့အခါမှာဤလူတွေကဖယားတခင်လူများဖြစ်တယ်ဆိုတာကောင်းကောင်းသိလာတာနဲ့တကယ်နဲ့သူ့စိတ်အားလုံးကိုပြောင်းပြီးမှဖယားလူတွေကိုကောင်းမွန်စွာပြုစုစောင့်ရှောက်ပြီးမှဖွက်ထားတယ်လွတ်မြောက်အောင်သူတို့ကိုကယ်တင်တယ်ပြီးမှဂတိတစ်ခုကိုတောင်းတယ်တင်တို့ကိုငါကယ်တယ်လို့တင်တို့ဒီကငါတို့တိုင်းဂျေရီကိုမြို့ကိုတိမ့်ပိုက်တဲ့အခါမှာကျမနဲ့ကျမမိသားစုခင်ဗျားတို့လည်းကယ်ရမှာဖြစ်တယ်ဆိုပြီးမှအချင်းချင်းသူတို့နှစ်ယောက်နှစ်ဖွဲ့စလုံးကိုဂတိသစ္စာပြုတဲ့အခါမှာတကယ်ပဲဂျေရီကိုမြို့ကြီးကိုတိမ့်ပိုက်တဲ့အခါမှာမကောင်းတဲ့ရာဟမ်နဲ့မိသားစုဆွေမျိုးအားလုံးကိုလွတ်မြောက်ချက်အခွင့်ကိုရပြီးမှသူတို့မိသားစုအားလုံးအပါဝင်ဣသရေလလူမျိုးများနဲ့အတူတကွအသက်ရှင်ပြီးမှမကောင်းတဲ့မိန်းမလို့ခေါ်ခံတဲ့ပုဂ္ဂိုလ်ကခရစ်တော်ယေရှုဘုရားမွေးဖွားလာဖို့အတွက်မိခင်တစ်ပါးအနေနဲ့ပေါင်းလာတာကျွန်တော်သိရှိရပါတယ်မိတ်ဆွေဒီနေ့မှာတင့်ရဲ့အတိတ်ဘဝမှာအားရစရာမရှိတော့လေဒီနေ့ကနေစပြီးမှထိုယေရှုကိုလက်ခံယုံကြည်ပါဖယားနဲ့အသက်ရှင်ပါတဲ့ရဲ့သားစဉ်မင်းမိစက်ဆွေစဉ်မျိုးဆက်ကိုဖယားသခင်ကအတောင်းတရောင်ကောင်းချီးပေးမဲ့ဂတိတော်ရှိတဲ့ဖယားသခင်ဖြစ်ပါတယ်နောက်မကြသေးပါဘူးအခုချိန်၌ယေရှုကိုလက်ခံပါမိခွန်ကောင်းဖြစ်လာမှာဖြစ်တယ်ကိုယ့်ရဲ့သားသမီးမျိုးကိုထိုယေရှုကအမွေပေးဖို့ဖြစ်တယ်နောက်ဆုံးအနေနဲ့ကျမ်းစာကိုထပ်လေ့လာတဲ့အခါမှာဓမ္မတိကျမ်းပါတယ်တိမောသေအကြောင်းကိုကျွန်တော်တွေ့ရှိရပါတယ်တိမောသေပေါလုရဲ့ခိုဝကာ assistant တေအုပ်စရာတယောက်အနေနဲ့ဖယားတခင်အတုံးတော်ခံတဲ့ဖယားတခင်ဖြစ်သွားတာကျွန်တော်တွေ့ရှိရပါတယ်သူ့အဖေရဲ့ဇယိုင်းနဲ့သူ့အဖေအကြောင်းကိုကျွန်တော်များစားကျမ်းစာထဲမှာကျွန်တော်မသိရဘူးဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကရှင်ပေါလုကတဲ့အဖွားကနေစက်ခံရရှိတဲ့ယုံကြည်ခြင်းထာဝရဘုရားကိုချစ်ခြင်းကြောက်ရွံ့ခြင်းနှုတ်ကပတ်တော်ကိုအမြဲတမ်းလိလာဖတ်ရခြင်းတဲ့အဖွားနော်လောဤတဲ့အဖွားလောဤကသူ့ရဲ့သမီးဦးနစ်လောက်ခေါ်တာဦးနစ်သူ့ရဲ့သမီးကိုသူ့ရဲ့အရေးဖြစ်တဲ့ဖယားကကြောက်ရွံ့တဲ့နှုတ်ကပတ်တော်စီလီလာစီပူတတ်တဲ့အကျင့်စရိတ်အလုံးစုံကိုလက်ဆင့်ကအမွေပေးတဲ့အခါမှာသူ့သမီးကသူ့သားတိမောတဲ့အထိလက်ဆင့်ကဖြစ်သွားတဲ့အခါမှာပေါလုကသူ့အဖွားကနေစပြီးမှချီးကျူးပြီးမှနှုတ်ကပတ်တော်ထဲမှာကျွန်တော်တို့သိရှိရပါတယ်တစ်ချက်တော့ကျွန်တော်ဖတ်ချင်ပါတယ်တိမောသေဩဝါဒစာပထမဆုံးအခန်းကြီး1အငယ်9ကနေကျွန်တော်ဖတ်ပါမယ်3ကနေဖတ်ပါမယ်တေဤမျက်ရည်ကိုငါအောက်နေသောအခါဝမ်းမြောက်ခြင်းနဲ့ပြည့်စုံမည်အကြောင်းတင်းကိုတွေ့မြင်ခြင်းကအလွန်လွမ်းသောစိတ်ရှိသဖြင့်၎င်းတင်းဤအဖွာလောဤအမေဦး၌အရင်တည်သောယုံကြည်ခြင်းဒီဟုသောငါသဘောကျသည့်အတိုင်းတ
တင်းဒီလေတည်တော်ယုံကြည်ခြင်းစစ်ကိုအမှတ်တဖြင့်၎င်းနေညာမပြတ်ဆုတောင်းပရနာပြုသည်တွင်တင်းကိုမချားမလတ်အောက်မိသည်ဖြစ်၍ဆိုပြီးမှဒီမှာရေးထားတာကျွန်တော်တို့ရှိရပါတယ်ပြောချင်တာကတိမောသပေါ်လူသူ့ရဲ့ဘဝအဆုံးသတ်ခံကိုရောက်တော့မှာဖြစ်တယ်သူအသက်ခံရမယ်ဆိုတာလည်းသိတဲ့အခါမှာတိမောသေဩဝါဒစာဒုတိယဆောင်ကပေါ်လူရဲ့နောက်ဆုံးရေးတဲ့စာဖြစ်လို့သူ့ရဲ့ရင်ဖွင့်တဲ့နောက်ဆုံးစကားသံလည်းဖြစ်ပါတယ်အဲ့ဒီချိန်မှာတိမောသေကိုကောင်းကောင်းပါထားလိုက်တဲ့အဖွာကနေတစ်ဆက်တဲ့မိခင်ကနေတစ်ဆက်ရရှိလာတဲ့ယုံကြည်ခြင်း၌တည်တော်တဲ့ဒါကြောင့်ကျွန်တော်တို့ယုံကြည်သူဒီကုမောင်မများအားလုံးနဲ့ကိုယ့်ရဲ့သားသမီးများအတွက်အမွေဆက်ခံပေးဖို့ရဆွေးနွေးကြတဲ့မရှိတော့ဘူးပထမဦးဆုံးအားငယ်လို့ဟုတ်ပါဘူးဒီကကျွန်တော်တို့တောင်းတာကျွန်တော်တို့အထဲမှာရရှိထားတဲ့ကယ်တင်ခြင်းခရစ်တော်ယေရှုကိုကျွန်တော်တို့လက်ဆင့်ကပ်ကိုယ့်ရဲ့အားလုံးကိုဒီကြရအောင်လို့ကျွန်တော်တို့မိခဲ့ညာနေအချိန်မှာကျွန်တော်ခေါ်အားပေးတဲ့ခြင်းတိုက်တွန်းလို့ခြင်းဖြစ်ပါတယ်ပေတရုကရွှေငွေတော့ကျွန်တော်မှမရှိပါဘူးတင်းကငါပေးမဲ့တင်းဘဝရက်တင်နိုင်မဲ့ရွှေငွေစတဲ့နာဘာမှမရှိဘူးသူမြရှိမှတင်းကကုံအတည်ဖြစ်စေတဲ့ရွှေငွေစတဲ့နာပစ္စည်းပိုက်စံငါမှဘာမှမရှိဘူးဒါပေမဲ့တစ်ခုရှိတဲ့ငါအထဲမှာရှိတဲ့နာရက်မြူသားယေရှုနာမကိုတင်းကငါပေးမယ်လို့ပြောတဲ့အခါမှာထိုယေရှုကိုရတော့ချေမစွမ်းတော့ပုဂ္ဂိုလ်ကကြားမှာလာခဲ့ပါတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့မိဘများအနေနဲ့မိခင်များအနေနဲ့တဲ့မှာကိုယ်သားသမီးပေးဖို့ရပညာမရှိရင်လည်းနေပါစေဆွေငွေစဒနာရှိကြမရှိရင်လည်းနေပါစေဒါပေမဲ့ကျွန်တော်တို့ကခရစ်တော်ယေရှုအမှန်စကားပြောင်းအားလုံးကိုဘုရားရှာထိုးကောင်းချပေးပါစေဟာလေလုယာMama più sono miena, lei sa mera polene. Ci buono lei, quello che tende a mattina, lei pogherà. Begna mamma qui c'ha gatire, ci inguina te.